ဈေးအနေနဲ့တော့ကျွန်တော်ကတော့အဲ့လိုမျိုးဝေးဆိုရင်တော့ကျွန်တော်30လောက်ကတော့ကျွန်တော်ဝါဖြစ်မှာပါဒီလိုမျိုးနီးဆိုရင်တော့20လောက်ကျွန်တော်အဲ့လိုမျိုးနီးတော့ဆိုရင်တော့အဲ့လိုဝေးကြတော့သွားရတာလေဟွာဖြစ်တာဖြစ်တဲ့အတွက်ကြောင့်အဲ့လိုဈေးအဆင်ပြေအောင်ကျွန်တော်တို့ညှိနှိုင်းပြီးပြီးဆိုမှပွဲတွေကိုကန်လန့်လက်ခံသွားမှာပါလောလောဆယ်တော့ကျွန်တော် DJ ရှိန်ဆိုတဲ့နာမည်နဲ့ပေါ့နော်အဲ့တော့ဖြည်းဖြည်းချင်းကျွန်တော် DJ ရှိန်ဆိုတဲ့နာမည်နဲ့အဲ့လိုပွဲတွေလက်ခံပြီးပရိသတ်တွေကိုအဲ့လိုရှပြပြီးပြီးပွဲတွေနည်းနည်းလေးများလာပြီးဆိုမှအဲ့လိုပေါ့နော်ခုလောလောဆယ်တော့ DJ ရှိန်နာမည်နဲ့ပဲကျွန်တော်အများကြီးစူးစမ်းသွားအောင်မှာပါအခုက DJ ပွဲတစ်ပွဲတီးလိုက်တဲ့အချိန်မှာပရိသတ်တွေနေရလဲကိုအော် DJ လေးတီးလိုက်တော့အကုန်လုံးကလည်းအားပေးကြတယ်ဟာ DJ ချင်း DJ ချင်းဆိုအားပေးလိုက်တဲ့အချိန်မှာအဲ့လိုဘွဲတွေလည်း၅ဘွဲလောက်မရှိဘူးကျွန်တော်၅ဘွဲလောက်မကောက်ကျွန်တော်ကမ်းလာတာဒါအခုလို့ဆိုတော့၂ဘွဲရတော့ကျွန်တော်အကြောင်းပြန်ပြီးသွားပြီဒါပေမဲ့ဈေးတွေပါရတော့ကျွန်တော်မပြောသေးဘူးဆိုတော့ကျွန်တော်မှ DJ ဆက်တွေအဲ့တော့တင်ရမှာပေါ့နော်အခြေခံလက်ကိုအနေနဲ့ကျွမ်းကျန်ညင်ညင်တင်ပြီးတကယ်ကိုဟာဖြစ်ပြီဆိုရင်တော့အဲ့လိုမျိုးတွေပါဈေးတွေပါပြောပြီးပြီဆိုရင်တော့ကျွန်တော် DJ ဆက်လည်းအပိုင်ဝယ်ပြီးသွားပြီဒါမှမဟုတ်အဲ့လိုမျိုးဖြစ်သွားပြီဆိုရင်တော့ DJ ဆက်လေးပေါ့ကိုတန်းနိုင်တော်လေးဟာဖြစ်ပြီးသွားရင်တော့အပွဲတွေမှာ DJ တီးတာတွေပြိဋ္ဌတ်တွေကိုကျွန်တော် line ပေါ်မှာချပြမှာပါဟုတ်ကဲ့ကျွန်တော် DJ ဘွားလာတော့ကျွန်တော်ရဲ့ကိုဘွားအဲ့လိုမျိုးကြောက်စဲမျိုးမှာအဲ့လိုမျိုးသူကသရှင်းဆိုဖို့ခေါ်ရနေပြီးတော့အဲ့လိုမျိုး DJ လေးပါကျွန်တော်နည်းနည်းပါးပါပြရနေကျွန်တော် DJ လေးပါစကေးကိုနည်းနည်းလေးပြလိုက်တဲ့သဘောပါအဲ့လိုမျိုးပေါ့နော် DJ ပြလိုက်တဲ့ချိန်မှာလည်းအဲ့လိုပရိသတ်တွေလည်းအဲ့လိုမျိုးကိုအားပေးတဲ့သူတွေများပါတယ် DJ ဘလော့ကတွေဝင်တော့မှလာပါဖြစ်တဲ့ညာပြီးပြောတဲ့သူတွေလည်းများတယ်အဲ့တော့ DJ နဲ့ပတ်သက်ပြီးတော့လေကျွန်တော်အခုသူဘွဲတွေကမ်းလှမ်းပေးတာလည်းတည်းရှိပါတယ်အဲ့တော့ DJ နဲ့ပတ်သက်ပြီးကျွန်တော်အနေနဲ့တကယ်ကိုအခြေခံကြောင်းကြောင်းညင်တီးနိုင်မှပရိသတ်တွေကိုကျွန်တော်အဲ့လိုပွဲတွေလက်ခံပြီးတော့ကျွန်တော်ချပြသွားမှာပါကြိုးစားနေပါတယ်လို့ခုချင်းပါကြောက်စက်မြို့မှာအဲ့လိုပဲသချင်းဆိုရရနေပြော DJ လေးနဲ့ငါညီမဒီနေ့တော့ DJ လေးကိုပြမယ်တယ်မင်းနေ့တော့တီးကြည့်လိုက်စမ်းကွာလေသူကနည်းနည်းပြလိုက်တာနဲ့ကျွန်တော်လည်းအဲ့လာနဲ့ကဲကိုစမ်းမယ်ပြတယ်ကျွန်တော်စမ်းရကြည့်လိုက်တော့အဲ့လာလေးကိုသူကမတရားနေနဲ့အဲ့လိုပဲရိုက်လိုက်တဲ့အချိန်မှာအဲ့လာလေးကိုကျွန်တော်လည်းပြန်တင်လိုက်တော့ပရိသတ်တွေလည်းတော်တော်လေးဟွာဖြစ်သွားတာပေါ့ DJ တီးပြလိုက်တော့သစ်စမ်းဖြစ်သွားတော့ကဲမင်း DJ လောကတဲ့ဝင်တော့မှာအဲ့လိုမျိုးတင်လိုက်တဲ့အချိန်မှာလည်းအဲ့လိုမျိုးလုပ်ငန်းတွေပါလေလို့ DJ နဲ့ပတ်သက်ပြီးတော့ခေါ်လေလူတွေလည်းတော်တော်များများရှိပါတယ်အဲ့တော့ကိုကအဓိကတော့ DJ ဆက်ပစ္စည်းတွေပါလေကျွန်တော်လည်း DJ နဲ့ပတ်သက်တဲ့အခြေခံလေးတွေလေ့လာပြီးပြီဆိုတော့ကျွန်တော် DJ ပွဲတွေပေါ့နော်ကမ်းလှမ်းထားတာလေးတွေကိုကျွန်တော်အနေနဲ့အဲ့လိုလက်ခံသွားမှာပါ DJ တွေပေါ့နော်အဲ့တော့အများကြီးလည်းခြေဆက်ပြီးတော့ကျွန်တော်ကိုပိုင်းသချင်းသစ်တွေလည်းထပ်ပြီးထွက်နိုင်အောင်လည်းကြိုးစားနေပါတယ်ကျွန်တော်အားပေးချစ်ခင်ပေးတဲ့ပရိသတ်တွေအကုန်လုံးလည်းထူးကျေးဇူးတင်ပါတယ်ပထမဆုံးတီးပြီးတော့ဟုတ်ကဲ့ပါတီးရတာအဲ့ရောကိုကလည်းအဲ့လိုမျိုးပထမဆုံးအနေနဲ့စမ်းကြည့်ရတဲ့ဘောပေါ့အဲ့လိုပေါ့ဒီရေးဆိုဒီသယုံဆောင်တွေပဲလေကိုကလည်းဝါဖြစ်နေဆိုဒီ DJ ပဲလေကဲသစ်ဆန်းလေးဖြစ်အောင်ကဲကိုလည်းကြိုးစားလိုက်မယ်ဘောသူကလည်းပြတော့ကဲဒါလည်းလေးလာလိုက်မယ်ဆိုနည်းနည်းလေးတီးလိုက်တဲ့ချိန်မှာအဲ့လိုပရိသတ်ကလည်းနည်းနည်းလေးဝါဖြစ်ပြီးတော့ပရိသတ်တွေကြားထဲမှာလည်းပရိသတ်ဟစ်ဖြစ်သွားတဲ့သဘောပေါ့နော်အာ DJ ချင်း DJ ချင်းဆိုတချို့ချို့လဲလို့ဖဲလေးပါရောလိုမျိုး DJ နဲ့ပတ်သက်ပြီးတော့ခေါ်တဲ့သူတွေတော့တော်တော်များများရှိပါတယ်အဲ့တော့ DJ နဲ့ပတ်သက်ပြီးကိုကလည်းအဲ့လိုဆက်ပစ္စည်းတွေကိုလည်း DJ နဲ့ပတ်သက်ပြီးတော့အခြေခံလေးကိုပိုင်လေးကြွန့်ကျင်သွားမှာပရိသတ်တွေကောင်းကောင်းမွန်မွန်ကျွန်တော်ချပြနိုင်အောင်ကြိုးစားနေပါတယ်လို့နော် DJ ပွဲတွေပါလေကျွန်တော်လက္ခဏာတဲ့ DJ ပွဲလေးပါတီးဖြစ်လေကျွန်တော်လည်းအားပေးကြပါအောင်လို့เนาะကျွန်တော်လည်းအများကြီးစူးစမ်းနေပါတယ်လို့ပြောချင်ပါတယ်။အဲ့ဒီနေ့ကတော့ကျွန်တော်တို့ပေါ့အဲ့လိုမျိုးသချင်းနေနေတော့အဲ့တော့သုံးဘုတ်လောက်တော့ကျွန်တော်တီးခဲ့ပါတယ်။အဲ့တော့အလားလေးပဲဒီကတော့ဖြတ်ပြီးတော့ပေါ့เนาะအဲ့တင်ပြလိုက်တာအလားလေးကိုတော်တော်များများပရိသတ်တွေကလည်းဟာ DJ လဲဟွာဖြစ်တယ်ဆိုပြီးသဘောကျတဲ့သူတွေလည်းအများကြီးရှိပါတယ်။အဲ့တော့ DJ ကိုလည်းကျွန်တော်အနေနဲ့အဲ့လိုမျိုးကြောင်းကြောင်းညင်ညင်တီးနိုင်သွားပြီဆိုမှပရိသတ်တွေကိုကျွန်တော်တို့ DJ ပွဲလေးတွေကိုကျွန်တော်ပရိသတ်တွေကိုဖြောပြပေးနိုင်ကျွန်တော်အများကြီးကြိုးစားနေပါတယ်ကျွန်တော်ရဲ့ကိုပိုင်သချင်းသစ်တွေထွက်ရင်လည်းအားပေးကြပါနော်ကြောင်းညာသချင်းသစ်တွေထွက်ရင်လည်းအားပေးကြပါအောင်လို့ပြောချင်ပါတယ်ဟုတ်ဒါကိုယ့်ရဲ့ DJ တီးဖို့ရောကြောက်ဆက်ပရိသတ်တွေရဲ့အားပေးဖို့ကဘယ်လိုလေးရောရှိတယ်မလဲပရိသတ်တွေအနေနဲ့တော့ကျွန်တော်အားပေးကြတယ်အကုန်လုံးကလည်းဖော်ရွေးကြတယ်ချစ်ခင်ပေးကြတယ်ဘာလို့လဲဆိုတော့ကိုတနေတဲ့သားလေးဖြစ်နေကိုကလည်းယူသားတယ်ဆိုတော့အကုန်လုံးကလည်းအားပေးချစ်ခင်ပေးကြတယ်အဲ့တော့86ပြီလဲကျွန်တော်အများကြီး DJ ဘက်မှာလည်းကြိုးစားမယ်ကျွန်တော်ကိုပိုင်သချင်းသစ်တွေလည်းရေးဆိုဒီဘက်မှာလည်းအများကြီးကြိုးစားသွားမှာတေးဥဆောင်ဘက်တီရောအဲ့တော့ဆက်လက်ပြီးရှိခင်အားပေးကြပါအောင်လို့ပဲကျွန်တော်ပြောချင်ပါတယ်လောလောဆယ်တော့ကျွန်တော် DJ ရှိန်ဆိုတဲ့နာမည်နဲ့ပေါ့နော်အဲ့တော့ဖြည်းဖြည်းချင်းကျွန်တော် DJ ရှိန်ဆိုတဲ့နာမည်နဲ့အဲ့လိုပွဲတွေလက်ခံပြီးပရိသတ်တွေကိုအဲ့လိုရှပြပြီးပြီးပွဲတွေနည်းနည်းလေးများလာပြီးဆိုမှအဲ့လိုပေါ့နော်ခုလောလောဆယ်တော့ DJ ရှိန်နာမည်နဲ့ပဲကျွန်တော်အများကြီးစူးစမ်းသွားအောင်ပါပါ DJ နဲ့ပတ်သက်ပြီးတော့ကိုယ့်ကိုအခြေခံအနေနဲ့ပြပြီးမဲ့အကိုတွေတော့အများကြီးရှိပါတယ်အဲ့တော့အဲ့လိုမျိုးလေးပေါ့နော်ကိုယ်ပြပြီးသွားပြီးဆိုတော့အဲ့လိုအခြေခံလေးကျွမ်းကျင်သွားပြီးဆိုရင်တော့ကိုယ်တိုင်ပေါ့နော်အဲ့လို DJ ဆက်တစ်လုံးနဲ့အဲ့လိုတီးနိုင်ပြီးပြီးဆိုတော့ပွဲတွေကိုကမ်းလှမ်းပြီးတော့ကျွန်တော်DJ နဲ့ပတ်သက်တာလေးဟွာဖြစ်ပြီဆိုရင်တော့ကျွန်တော်အကုန်လုံးပရိသတ်တွေစီကိုကျွန်တော် DJ ပွဲတွေကျွန်တော်ရဲ့တီးနေတဲ့ DJ ဟွာတွေဖြစ်ရင်လည်းအားပေးကြပါအောင်နော်တီးဖြစ်တဲ့ပွဲတွေပါရေးရှိရင်လည်းပြောချင်ပါတယ်လို့နော်တ냐ဟောဘလောက်ယူမလုံးဆိုတော့အဲပေါ့အစင်ပြောင်းပေါ့ဒီကတော့ဈေးထက်ဒီကတော့ကိုယ့်ကိုချစ်လို့အားပေးလို့ပဲတချို့ကြတော့ပွဲခေါ်ကြတဲ့လူတွေရှိတယ်ဈေးတန်းများသွားလို့တချို့ကြတော့လည်းဟွာမရှိဘူးအဲ့တော့အစင်ပြောင်းကိုယ့်အနေနဲ့တော့ညှိနှိုင်းပြီဆိုမှတော့နော်အဲ့တော့တယောက်နဲ့တယောက်ဆင်ပြေတယ်ကိုလည်းဆင်ပြေသူလည်းဆင်ပြေအောင်ပေါ့အဲ့လိုဈေးရတော့ညှိပြီးတော့ကျွန်တော်တို့ပွဲကမ်းလန့်သွားလက်ခံသွားမှာပါဈေးရတော့ဈေးအနေနဲ့တော့ကျွန်တော်ကတော့အဲ့လိုမျိုးဝေးဆိုရင်တော့ကျွန်တော်30လောက်ကတော့ကျွန်တော်ဟွာဖြစ်မှာပါဒီလိုမျိုးနီးဆိုရင်တော့20လောက်ကျွန်တော်အဲ့လိုမျိုးနီးတော့ဆိုရင်တော့အဲ့လိုဝေးကြတော့သွားရတာလေဟွာဖြစ်တာဖြစ်တဲ့အတွက်ကြောင့်အဲ့လိုဈေးဆင်ပြေအောင်ကျွန်တော်တို့ညှိနှိုင်းပြီးပြီးဆိုမှပွဲတွေကိုကမ်းလန့်လက်ခံသွားမှာပါဟုတ်တညာစီပုံမှန်သချင်းဆိုလေဆိုလဲအဲ့လိုမျိုးဝေးဆိုရင်တော့20လောက်ထိကျွန်တော်ယူတယ်ဒီအနီးနားဆိုရင်တော့15သိန်းအောက်ထိပေါ့နော်
အလိုတခြားတကားဒါဝေးသွားတဲ့နေရာတွေဆိုရင်တော့ကျွန်တော်အလိုမျိုးဈေးအမျိုးမျိုးရှိရပါတော့အလိုမျိုးတကယ်ပြည်ပတွေပါဆိုရင်တော့တဈေးပေါ့ပြည်ပတွေပါဆိုရင်တော့တဈေးကျွန်တော်အနေနဲ့အလိုမျိုးစင်ပြောင်းညှိနှိုင်းပေးပါတယ်အစုံနဲ့ DJ နဲ့တွဲငါတယ်ဆိုရင်တော့နှစ်မျိုးလုံးစင်ပြောင်းပါတော့ DJ ဆိုလဲ DJ ဘက်ကိုအဲ့တော့ကိုကအကောင်းဆုံးပြောင်းပြင်ဆင်လေ့လာပြီးဆိုတော့ DJ ဘက်ကိုကျွန်တော်နေနေမှာအဆိုဘက်ဆိုလဲအဆိုဘက်ကိုလည်းကျွန်တော်နေနေတော့အပိုင်နိုင်ဆုံးကျွမ်းကျင်အောင်ကျွန်တော်ဂီတာတွေနဲ့တီးခတ်ပြီးတော့ဒီဆိုပေးမှာပါအဲ့တော့ပရိသတ်တွေကိုအကောင်းဆုံးကျွန်တော်ဖြုတ်ပြမှုတွေပေးသွားမှာပါအဲ့ပရိသတ်တွေကတော့ကျွန်တော်တော်တော်လေးချစ်ကြတယ်စုတွေလည်းတော်တော်ချားကြတယ်အဲ့တော့ပရိသတ်တွေအောက်မှာစုကြတာကတော့နှစ်သိန်းကျော်လောက်ရတယ်အောက်ကပရိသတ်တွေကြောက်เสียရကိုအားပေးတဲ့သူတွေဆိုတော့အမလက်စုတွေပိုင်တော့မှကျွန်တော်ဒီလိုမျိုးလက်ဆောင်အနေနဲ့ပေးလိုက်ပါသေးတယ်ဟုတ်ကဲ့ကြောက်เสียပွဲပါကြောက်เสียပွဲမှာအဲ့တော့လက်ဆောင်ပေးလိုက်ပါတယ်ကျွန်တော်ဒါချစ်လို့လဲအားပေးလို့ပေါ့အဲ့လိုလက်စုလေးကတော့ကျွန်တော်ကတော့အဖေကိုဒါကျွန်တော်အဖေကိုလက်ဆောင်ပေးလိုက်တာပါကျွန်တော်ကရှိပြီးသားဖြစ်တဲ့အတွက်ကြောင့်မလို့အဲ့လိုဂီတာတွေဆိုလဲကျွန်တော်ဝယ်ပေးထားတာပါနှလုံးရှိသွားပါရဲ့ဒါကျွန်တော်ဝယ်ထားတာမဟုတ်ပရိသတ်တွေလက်ဆောင်ပေးထားတာဂီတာတွေပေါ့နော်အင်ကြီးတွေဆိုလဲကျွန်တော်ဝယ်ပေးတယ်အင်ကြီးတွေဆိုလဲဝယ်ရမလို့တော်တော်များများပေါ့နော်ပရိသတ်တွေပေးတဲ့လက်ဆောင်ပါပဲအခုပတ်ထားတဲ့နိုင်ဆိုတာလဲဒါကျွန်တော်လက်ဆောင်ပေးထားတဲ့နိုင်ပါပဲအကုန်လုံးပေါ့နော်အဲ့တော့ကိုယ်ချစ်တဲ့သူတွေအခုလိုအားပေးကြတယ်ပွဲတွေဆိုလဲကျွန်တော်တော်တော်များများချစ်ကြတယ်အဲ့တော့ပရိသတ်တွေနေနေတော့ကျွန်တော်ဂီတာတွေနေနေလက်ဆောင်ပေးတဲ့ကိုဘာမှမလို့တော့ဝေစားရတာကျွန်တော်ဝေပေးတယ်အဲ့တော့ကိုနေနေလည်းဒီထက်မှကတောင်းဝင်ကြည့်အောင်အများကြီးကြိုးစားပါမှာပါနော်သချင်းသစ်တွေရောကိုပိုင်သချင်းသစ်တွေရောကျွန်တော်ဒီဂျီလေးပဲအများကြီးပရိသတ်တွေတို့ကကျွန်တော်ဂီတာဝန်သားတွေရောအများကြီးဆိုဝန်သားတွေရောဖြည့်ပါမယ်သရုပ်ဆောင်ပက်လေးတွေကမှကကြိုးစားမယ်ဒီဂျီပညာတွေသင်ပြီးရောပရိသတ်တွေကိုအများကြီးအခက်ခံသီဆိုပြီးအခက်ခံဖြောပြနေအောင်ကျွန်တော်အများကြီးကြိုးစားသွားပါမယ်လို့နော်ဆက်လက်ပြီးရှင်းခင်အားပေးကြပါအောင်လို့ပြောချင်ပါတယ်တဲ့သူကတော့ကျွန်တော်ဘွဲခေါ်တဲ့ပေါ့နော်အဲ့လိုမျိုးကိုဒါချစ်လက်ချစ်လို့ယူလက်ယူသားလို့လည်းပေးလိုက်တဲ့သဘောပါအလိုမျိုးဟွာဖြစ်တဲ့အတွက်လည်းကိုယ်ကျေးဇူးတင်ပါတယ်အကုန်လုံးကတော့ကိုယ်တနေကိုယ်လည်းချစ်ကြပါတယ်အကုန်လုံးကဟုတ်ကဲ့ဒါကတော့ကျွန်တော်ဒါယူသားလို့ဆိုပြီးသူကပေးလိုက်တဲ့သဘောကျွန်တော်လည်းဆိုပေးလိုက်တာအကျွန်တော်လည်းဝမ်လက်နဲ့ဝမ်ဖြစ်တာနဲ့ကျွန်တော်အဖေကဒါကျွန်တော်ကလက်ဆောင်ပြန်ပြီးတော့ပေးလိုက်တာပေးလာကြီးပါတယ်အဲ့လားအဲဘယ်လောက်လောက်ကြီးမလဲဆိုရင်တော့ကျွန်တော်လည်းမှားရတာတော့ခတ်တာဘောနော်လက်စော့ကဘယ်လောက်တန်ကုန်တော့ကိုယ်လည်းမှားရတာတော့နည်းနည်းလေးတော့ခတ်ပါတယ်ကိုယ်လက်ဆောင်မတရားအနေနဲ့ပေးလိုက်တာပါအော်ကျွန်တော်ယူသားတဲ့အတွက်ကြိုးစားငါညီတယ်မြဲအားပေးနေတယ်ယူသားတဲ့သူကပန်းနိုင်ဆိုတာရှိတယ်တဲ့ဘယ်တော့မှစိတ်တက်မကြနိုင်တယ်ကိုလိုလည်းဒီလိုကြိုးစားတာပါပဲတဲ့အဲ့တော့86ပြီးတော့ငါညီလည်းဒီတက်မကအောင်မြင်ပြင်နေတယ်အားကြောင့်မလို့ဘာမှစိတ်တက်မကြနိုင်စက်တာ6ပါဆိုသူကလည်းကိုအားပေးတကအကုန်လုံးကလည်းကိုညီကိုလိုပဲအကုန်လုံး6 60ကကိုခေါ်တဲ့ပွဲခေါ်တဲ့ကိုအကုန်လုံးကလည်းညီကိုမောင်နှမတွေအကုန်လုံးကလည်းချစ်ကြတယ်အကုန်လုံးပြောပြောပါပါပါပဲအကုန်လုံးအောက်ကပရိသတ်တရားဆိုကျွန်တော်အစုတွေလည်းချတယ်အကုန်လုံးကလည်းဖော်ရွေခင်မင်ရင်းနှီးပေးကြတဲ့အတွက်လည်းကျေးဇူးတင်ပါတယ်လို့နော်ကြောက်စရာနေအားပေးကြတဲ့ပရိသတ်များအလုံးဝါသနာခန္ဓာရှိလာတော့ဒီဂျီအနေနဲ့တော့ဟိုးခဏရတော့ကျွန်တော်အနေနဲ့တီးရတာမကြည့်ကျွန်တော်ရေးဆိုဒီဘက်သရုပ်ဆောင်ဘက်လောက်ပဲကျွန်တော်ကြောင်ညာလေးလောက်ပဲရိုက်တာဆိုတော့အခုကဒီဂျီဘက်တစ်ဘက်တီးလိုက်တဲ့အချိန်မှာပရိသတ်ဒီနေရလေကိုဟောဒီဂျီလေးတီးလိုက်တော့အကုန်လုံးကလည်းအားပေးကြတယ်ဟာဒီဂျီချင်းဒီဂျီချင်းတို့အားပေးလိုက်တဲ့အချိန်မှာအဲ့လိုဘွဲတွေလည်း၅ဘွဲလောက်မကြည့်ဘူးကျွန်တော်၅ဘွဲလောက်မကောက်ကျွန်တော်ကမ်းလာတာဒါအခုလို့ဆိုနှစ်ဘွဲရတော့ကျွန်တော်အကြောင်းပြန်ပြီးသွားပြီဒါပေမဲ့ဈေးတွေပါတော့ကျွန်တော်မပြောသေးဘူးဆိုတော့ကျွန်တော်မှဒီဂျီဆက်တွေအဲ့တော့တင်ရမှာပေါ့နော်အခြေခံလည်းကိုအနေနဲ့ကျွမ်းကျန်ညီညီတင်ပြီးတကယ်ဟိုဘဖြစ်ပြီဆိုရင်တော့အဲ့လိုမျိုးတွေပါသေးတွေပါပြောပြီးဆိုရင်တော့ကျွန်တော် DJ set လေးအပိုင်ဝယ်ပြီးသွားပြီဒါမှမဟုတ်အဲ့လိုမျိုးဖြစ်သွားပြီဆိုရင်တော့ DJ set လေးပေါ့ကိုတက်နိုင်တဲ့လောက်လေးဟွာဖြစ်ပြီးသွားရင်တော့အပွဲတွေမှာ DJ တီးတာတွေပြိတ္တတွေကိုကျွန်တော် line ပေါ်မှာချပြမှာပါခုလောတဲ့တော့အဲ့ကိုဒီအပိုင်တွေမှာ6လလောက်မှာဆိုလိုပါသေးတယ်တလား7လလောက်နှစ်ပွဲသုံးပွဲရှိပါသေးတယ်အဲ့လားလေးကိုတော့ကျွန်တော်အနေနဲ့ဒီလာပိုင်တွေမှာတော့ကျွမ်းကျင်ဂျားတဲ့မှာတော့လေးလာအောင်ပါပေါ့နော် set ပစ္စည်းတွေပါရောအဲ့လားပြီးမှာပါတင်ဒီပွဲတွေကိုပြိတ္တတွေချပြမှာပါအဲအလားလေးရတော့ဖြည်းဖြည်းချင်းစုနာပေါ့စုတာတော့စုထားတာတွေတော့ရှိပါတယ်ဒီဂျီဆက်ကကျွန်တော်ဘလောက်တန်ကြီးရှိမလဲဆိုတော့ကိုလည်းတစ်ခါမှတော့မဝယ်ဘူးသေးဘူးလေဈေးကတော့မျိုးစားမျိုးစုံရှိပါတယ်ဒါပေမဲ့ကိုနဲ့ကျွမ်းကျင်တဲ့ဒီဂျီအခုကျွန်တော်တို့ပြပေးမယ့်ကိုတွေကလည်းဒီဂျီဆရာကြီးတွေဆိုတော့လေအမှသူတို့နဲ့တိုင်ပင်ပြီးပြီဆိုမှဒီဂျီကိုအဲ့လိုမျိုးအစင်ပြာလေးကျွန်တော်တို့ညှိပြီးဝယ်ရမှာပေါ့တစ်လုံးလောက်ပေါ့အကျိုးစားပြီးပေါ့ဝယ်ပြီးပြီးပွဲတွေပါကန်းလန်းပြီးပြီဆိုမှဒီဂျီဆက်ကိုဝယ်ရမှာပေါ့နော်ဟုတ်ကဲ့ဗျာဒီဂျီနဲ့ပတ်သက်ပြီးတော့ငါကြီးဟွာဖြစ်ရင်တော့သူအနေနဲ့ပြပေးမယ်လို့တော့ကျွန်တော်ပြောထားပါတယ်ဒီဂျီနဲ့ပတ်သက်ပြီးသင်ပြပေးမယ်အဲ့တော့ငါကြီးဒီထက်မှကတိတက်သွားရင်ရှေကန်လောက်သွားတော့ကိုတိနာအောင်တော့သူစီကနေပြီးတော့သင်ယူရမှာပေါ့နော်သူကလည်းပြပေးမယ်လေးလာမှာအဲ့လားလေးဟွာဖြစ်သွားပြီကိုလည်းထိုင်းလျောက်လေးကျွမ်းကျင်သွားပြီဆိုမှဒီဂျီဆက်ကိုဝယ်ရမှာပေါ့နော်အဲ့လားပြီးမှပဲဒီပွဲတွေကိုကျွန်တော်တို့ကမ်းလန်းသွားမှာခုဒီတိုင်းကြတော့ကိုကဘာမှတိတ်ပြီးဟွာမဖြစ်သေးမဲ့နဲ့တော့တိလို့မလွယ်သေးဘူးပေါ့နော်အဲ့တော့ကိုကအဲ့တော့ရှေကန်နေနဲ့ကျွန်တော်တို့ဒီဂျီဘက်ကိုနည်းနည်းလေးလာအောင်ပါ